ကျွန်တော်ဒီကနေ့တင်ပြ30ကျားလေးဖြစ်တတ်ချုပ်အယုတ်တမာကိုမင်းအလောင်တို့ရဲ့စတင်းနာအာမီချမှတ်လိုက်တဲ့ကျွန်တော်တို့ဒီသူတို့ရဲ့ရှစ်ရှိကံဥပဒေကျင့်စဉ်နေရလွဲမနေရလားဒါမှမဟုတ်ရင်လည်းတမူးတတ်ချုပ်တွေကနေပြီးတော့ပဲလွဲမပြီးလုပ်နေရလားအဲ့ဒီအတွက်ကိုကျွန်တော်တို့ပြည်သူတန်း90ကနေပြီးတော့နည်းနည်းလေးတတိထားပြီးတော့နောက်ဖွင့်ကြပါလို့ပြောကြခြင်းအဲ့ဒီတော့မအလာထိတ်ပိုင်းကောင်းဆောင်တွေကတော့ခေါမလုံတော့အောက်ခြေကလည်းပျက်စီးယွင်ယွင်းနေပြီတန်းပြီကလည်းပဲကျွန်တော်တို့ဒါအချင်းနေတော်တော်ဆိုးနေတဲ့အတွက်အားလုံးသောပြည်သူတွေကတတိထားကြပါလို့ကျွန်တော်နည်းနည်းလေးအကြံပြုခြင်းနဲ့အဲ့တော့လက်ရှိအနေထားမှာဆိုရင်တော့ကျွန်တော်တို့တန်းပြီမှာရှိနေတဲ့တဘာဝတွင်းရပစ္စည်းယန္တနာတွေကိုကျွန်တော်တို့ဒီစစ်တပ်အကြီးအကဲတွေကကိုယ်ပိုင်ပစ္စည်းလို့သဘောထားပြီးတော့ထွက်လုပ်ပြီးတော့ဒုဒုဝဲရောင်းချပြီးတန်းကျွယ်တဲ့ထေးတွေဖြစ်နေတာအဲ့ဒါကိုမကျင်နဲ့သေးဘူးကြမူးယစ်ရှိဝတ်ကိုတဖာထပ်ပြီးတော့သူတို့ကကတိကျွယ်တဲ့ထေးဖြစ်အောင်သူတို့ထုတ်နေတာကိုဆိုတော့မူးယစ်ရှိဝတ်ကိုဧကထုံတောင်းလောက်ကိုတခါတဲ့ပြည်သူစစ်တွေနေကြားစောက်တာတွေဖွဲ့ထုတ်လုပ်ပြီးတော့အဲ့ဒါကိုစနစ်တကျရောင်းချနေတယ်ဒါမှလည်းကတိကျွယ်တဲ့ထေးတွေဖြစ်တယ်တန်တောင်မကြည်နဲ့လေဘူးကြလောဘသာအတ္တကလွန်ကဲတော့ဒုဒုလည်းအခွင့်အရေးကိုရလို့ရကတန်းပီကြီးကိုတခါတည်းကိုပြစ်စီးပြီးတော့လုံးလုံးချုံးကျသွားအောင်ဒုဒုကလှုပ်ရှားနေတော့ဟိုအဲ့ဒီတော့ကျွန်တော်တို့ဒီအရှိပိုင်းပေါ့ဗျာကျွန်တော်တို့ဒီတရုတ်နယ်စပ်ထိုင်းနယ်စပ်တရုတ်ပြည်နယ်စပ်ဆိုလောက်ကိုင်းထိုင်းနယ်စပ်ဆိုကျွန်တော်တို့ဒီရွှေကိုကိုဖတ်တူတလေးတို့ဒီမှာဒါကမူးယစ်ခြေဝါလောင်းစားငွေကြေးကွာချအဲ့ဒီ online ငွေလိမ့်တွေတို့ညီမျိုးစုံနဲ့ဒါကျွန်တော်တို့ဒီလောင်းကစားတွေပါဒီကျူးကျော်ပြီးတော့လွန်ကဲပြီးတော့တို့ဒါရှွတ်ရှာနေကြတာဆိုတော့ဗမာပြည်ရက်တက်မလို့ကြီးကတော့လက်ရှိအနေထားမှာတော့တို့ကကျင်းနေကြီးကျင်းနေတာကိုအဲ့တော့ကျွန်တော်တို့နိုင်ငံတွင်းမှာရှိနေတဲ့ပြည်သူတွေကတော့ဘဝပြတ်ပြီးတော့ကျွန်တော်တို့ဒီမှာတရုံးစားဘဝရောက်နေပြီအဲ့တော့တို့တို့တက်ကလည်းလုံးလက်တဲ့အနေအထားမှာကလည်းတော်တော်လေးဘဝပြနေတယ်အချင်းကြီးလည်းမကောင်းတော့ဘူးအချင်းချင်းကလည်းပဲခွတ်ဆုံးခုန်နေကြတာလည်းပါအဲတော့လက်ရှိပူပူနွေးနွေးမှာကျွန်တော်တို့ကမှပြည့်ကျွန်တော်တို့ဒီဥစ္စာပေါ့လက်နဲ့ကြီးလက်နဲ့ငယ်ကြီးကြီးကြီးကျယ်ကျယ်ခန်းကနမှာနေ့ကြီးရက်ကြီးမှာထုတ်ပြပြီးတော့တခါတည်းကျင်းပနေတဲ့အရေးချင်းကမရှိတော့ဘူးပြဆိုတော့ဘာဖြစ်လဲဆိုတော့တို့ဒီနေ့ကြီးရက်ကြီးကိုလုံရမယ်ခန်းကနနာကုန်ကြစေကိုမတွန်းတော့ပဲတို့ကငွေကြီးကိုတို့ကကရှုထားဆုံးတော်ပြီးရပ်တန်ဝင်နေအပြည့်အစုံသူတို့ကလှုပ်ရှားနေတာကိုပန်ဆိုင်မှုတွေကိုသူတို့ပြန်ဆိုင်သလိုရပ်တန်ဝင်တွေကိုလည်းပို့ရရေးအတွက်တက်ချုပ်အလိုချက်ပို့ပြီးတော့အခွင့်အရေးတွေပေးပြီးတော့ဆူဆုံးနေတာကိုအဲတော့နေဝင်းဆိုင်သားရှင်ခင်းတော့သူပဲတက်ချုပ်တွေကလက်တွေ့ကျင့်သုံးနေတဲ့ဤပရိယာတိုင်းမဲ့သူတို့ကဒါလှုပ်ရှားနေတဲ့အနေအထားမျိုးရှိတယ်ဒါကိုအောက်ခြေအစစ်တပ်သားတွေကတော့ဘာဖြစ်ကုန်လဲဆိုတော့ရှေ့တန်းတွားပြန်တော့လဲလက်တွေ့ဘာဖြစ်ကုန်ပြီလဲနောက်ဆုံးအင်းကြီးဆွတ်ကြီးအဖြူတို့မူးရတော့ဘူးတယ်အလံပြူထောင်လက်နဲ့ချမှကြောက်လို့ကန့်တာထားရဲ့ပြလက်နဲ့ချတာရဲ့အဖမ်းခံတာရဲ့ထွက်ပြေးတာရဲ့အချင်းအင်းနဲ့လုံးဝမကောင်းတော့ဘူးစစ်ထဲမှာအမှုထမ်းတဲ့ဥပဒေကိုပြတ်ထမ်းလိုက်တာတော့ပို့ဆိုးသွားတာပေါ့ဗျာ2017လုံးကကြီးလိုက်ရင်တော့သူတို့6လတကြိမ်ပြာရင်ရွေးကောက်ပွဲလုပ်မယ်6လတကြိမ်ကြာရင်ရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့ဖြစ်လာတာကအပြောတစ်မျိုးအလုပ်တစ်မျိုးနဲ့သူတို့အချင်းချင်းလည်းပဲသဘုတ်ဦးလည်းကုန်ပြီဇော်မင်းလုံးကလည်းတစ်မျိုးပြောဥပဒေကလည်းအမင်းအမျိုးမျိုးထောက်ဒီနေ့တစ်မျိုးမနဲ့ခင်တစ်မျိုးအဲ့တော့ဇော်မင်းလုံးကပြောနေတာခင်အင်းတို့တင်းပြောတယ်တိုးနေကိုပြောနေတာကပြောလိမ့်တော့စားအားလုံးနားလည်တာကတိုးနေနဲ့ဇော်မင်းလုံးတို့ကတော့ခံပြချင်းတူတူမြည်ပြန်မှုနေတဲ့အိဗေကရှိပါလားတိတ်တော့သူတို့တို့ကမဆန်းလာတော့ပါဘူးဆိုတော့အပေါ်ပိုင်းအဆောက်အဦတဲ့ဖြစ်နေကြတဲ့ဘိုးချုပ်ခရိုနီတကတော့လူ့ဘဝမှာသူတို့ကျင်နေကြပြီပေါ့ဗျ။ဗမာပြည်မှာတန်းကြွယ်တဲ့ထေးတွေ၊ကလေးကြွယ်တဲ့ထေးတွေနဲ့ရှိနေတာကိုအောက်ခြေတပ်သားကတော့ရှေ့သားမှာခွေးတွေဝက်တွေသေးသေးတောင်မှအလောင်းကိုတက်တက်မပြတ်နိုင်အမကသင်စေတော့မရတဲ့ဘဝဆိုတော့ဘိုးချုပ်တွေကတန်းပြည်ရဲ့ဥပဒေကိုပြောင်းပြန်ဆန်ပြီးတော့လွတ်ချင်နေလို့နေတာကိုအဲ့ဒီအပြင်ကိုကျွန်တော်တို့ဒီ NCA အဖွဲ့တွေကလည်းခွေးယူကွန်ဆန်တမုန်းတဲ့ပေါ့ဗျ။ဒီလိုယူမရစ်စစ်လို့ယူနေတဲ့စစ်တပ်ကို
ထောက်ခံအပြင်းနေသေးတယ်ဆိုတတော်လေးကိုစဉ်းစားကြရကောင်းပါတယ်နော် NCA ဆရာဆရာကြီးရပြစ်ကလိန်မုံများလာတော့မလိန်တက်တော့ဘူးလိန်စရာမရှိတော့ထွန်းထွန်းနဲ့ကိုဇက်ဆရာကောင်းလိုက်တယ်လေ NCA မူတဲ့2008အောက်ကသွားပြီးတော့တိုင်းရင်းသားခုနှစ်ဖွဲ့နဲ့ NCA စကားပြောမယ်ဆိုပြီးအဓိကချွေးနေပြီးတော့လုံနေတဲ့အနေထားကတိုင်းရင်းသားတွေပြူကွဲအောင်လို့ရည်ရွယ်ချက်နဲ့လုံနေတာပါတန်းရှိခင်ညတို့ရဲ့လောက်ွက်ကိုပြန်ပြီးတော့အသက်သွင်းနေတာပေါ့ဗျအဲတော့လက်ရှိအနေထားမှာကတန်းရှိတို့ရိုက်ခွဲခဲ့ခြင်းကလို့ပဲအခုလည်းပဲကရင်ကို3ဘွဲ4ဘွဲကျွန်တော်တို့ဒီကချင်ကိုလည်း2ဘွဲဖျန်းကိုလည်း2ဘွဲမွန်လည်း2ဘွဲချင်းလည်း2ဘွဲဆိုတော့ဒီလိုအဆက်ဆိတ်အမွားမွားဖြစ်အောင်လုပ်ပြီးမှရန်တိုက်ကြတယ်လေရန်တိုက်တယ်အချင်းချင်းလည်းတတ်ခိုင်းတယ်တတ်ခိုင်းတယ်တစ်ခါလေပြီးတော့မှညီညာရေးစကားပြောပြီးအတုံးပြပြီးတော့ချက်ပြီးတော့ပတ်ပြီးတော့လိန်နေတာနှစ်ပေါင်း80ကျော်ပြီပြတင်းရင်းသားတွေကလည်းအလူလဲပဲသို့တော့တင်းရင်းသားကောင်းဆောင်တချို့ကအဲ့ဒီလိုစစ်အာဏာရှင်မိုက်ကမ်းပြီးတော့ယူညံ့တဲ့အလောက်ကိုလုံနေတာကဘာဘုံမှပြီးတော့များအဲ့ဒီမှာအယူအရင်းနဲ့ကပ်ရောပျော်ပန်းနေတယ်လေဒါကကိုပြန်ကြည့်မြင်တော့ကျွန်တော်တို့ခင်းအင်းဒီမှာအဓိကသူကျွန်တော်တို့ပြောရမယ်ဗျဘာဖြစ်လို့လဲဆိုတော့အစီအရင်ညံ့ရစတာကကျွန်တော်တို့ခင်းအင်းညူကတင်းလာအဖွဲခေါင်းဆောင်တဲ့မှာဥဆောင်မှုပါတယ်လေအဲ့ဒီတော့ဒီစစ်တပ်နဲ့တင်းလာလေးနဲ့ကြိုက်တော့ဒါတွဲဆောင်ဆွေးနွေးပွဲရင်ကြားစီရင်အခြေအနေကိုတည်တည်လိုက်တာကခင်းအင်းညူညံ့ရင်လက်နဲ့ချက်ပြီးစလုပ်လိုက်တဲ့အခြေအနေပဲလို့ပြောပါဗျဒါဖြစ်တဲ့ဆိုတော့2017မှာတရုတ်နဲ့တရုတ်နားလည်မှုယုံကြည်မှုတည်ဆောက်လိုက်တာပေါ့ဗျအဲ့တော့2017မှာ KNU ကလက်နက်40ကိုကွာပြီးတော့မှကျွန်တော်တို့စစ်တပ်ရန်သူကိုအညံ့ခံပြီးပြလိုက်တာပြီးတော့ယုံကြည်မှုတည်ဆောက်တဲ့ဆိုတော့အဲ့ဒီအချိန်မှာစစ်တပ်ကလည်း KNU ယုံကြည်သွားတာပေါ့ဗျာဒါကတရုတ်နဲ့တရုတ်ကဖက်လက်တကိုဟိုကလည်းလက်နက်40တော်ပြီးလက်နက်ချပြီးအညံ့ခံပြီးတော့ငြင်းငြင်းရေးလုပ်နေဆိုရင်ပြောတာအဲ့ဒါက KNU ကတော့မူတူရှေးခိုးတို့ဂျော်ညီတို့ကျွန်တော်တို့ကိုထူးဝင်းတို့ဥဆောင်ပြီးတော့လုပ်လိုက်တော့2017မှာညီညာရေးဝအကောင့်တက်ပေါ့လက်မထိုးပါရောဗျ။အော်အဲ့ဒါကနေပြီးတော့2015မှာကတနိုင်ငံမပြည့်ရစေရင်အင်းစီကိုလက်မထိုးနိုင်တယ်။ကဘာကူလည်းပြောင်းလဲလိုက်တယ်ဗျ။တနိုင်ငံလုံးနဲ့အဲ့ဒါရှိရမှခြေဖွဲ့ပဲရှိတယ်။အဲ့တော့ပောက်ကရလူတွေကိုထည့်ပြီးတော့အကုန်လုံးဖိတ်ပြီးတော့ကဘာကူပြောင်းလဲလိုက်တော့ကဘာကလည်းခံရရတာပေါ့ဗျ။အမေရိကန်တရုတ်ဂျပန် UN တို့ကဒေါ်လာတန်တရာစီကူညီလိုက်တော့သိန်းစင်တို့မအားလို့တော့ဖက်ကချက်ချင်းသတိနေဖြစ်ကုန်ပြောကျွန်တော်တို့ဒီ EA ကိုဖက်ကတော့ဟောအယူအရင်းနဲ့ကတ်ကုမ္ပဏီလေးထောင်းဘင်းယုံလေးထောင်းလုံးလုံးတော့ကက်ရှင်းတော့ဖာယုံထောင်းပြောအခွန်ကောက်တယ်ကြီးနဲ့ကုန်တာပေါ့ဗျာအဲ့ဒီတော့ကျွန်တော်တို့အဲ့ဒါကိုပြန်ကြည့်မယ်ဆိုရင်ဘလောက်ထိအောင်ခိုင်မအောင်သူတို့လှုပ်လေဆိုခင်းအင်းတို့ကလည်း2016မှာမူတူစီဘကွန်ထူးဝင်းနဲ့ရောဂျာတို့ကသုံးရပုံးလို့အကပန်းရှင်နဲ့တော့တွေ့ပြီးတော့မှ ACE ကိုအသက်ပြေးကပါနဲ့ခြုံတဲ့သဘောမျိုးနဲ့ဂိတိလက်ခံရကဲအဲ့တော့ကျွန်တော်တို့ဒီအခုအချိန်မှာကျွန်တော်တို့ဒီမူတုရှင်းဖို့လို့ကွယ်ထုံးရမနေသေးဘူးဆိုတော့ ACE ကိုဘယ်လိုပဲဖြစ်ဖြစ်တန်ခံပြီးတော့လုပ်မယ်ဆိုတဲ့သဘောမျိုးကပါတာဒါပေမဲ့အောက်ခြေကလက်မခံတဲ့အခါသူတို့လည်းနားရမှုနဲ့မိစ္ဆာတစ်ခါရပေါ်နေတယ်ပြီးတော့ကစားနေတာပဲပြောတော့အာနာရှင်ကိုမကြိုက်ဘူးပြောတော့ကျကျွန်တော်တို့ဒီဟိုကြပေါ့လက်ရှိရှေ့ဆွေးရဖို့မကြက်ဘူးမဟာမိတ်နဲ့ပေါင်းမယ်ပြောနေတာပဲလက်တွေ့မှာတော့အပြည့်စကားပြောလိုက်တဲ့အခါတော့ကိုစားကိုစလဲတက်ပြီးတော့ဆွေးနွေးခဲ့တာကခင်အင်းသူရဲ့ဒါဇက်ပြအလုပ်တွေလုပ်နေတာဆိုတော့ကျွန်တော်တို့ပြန်ကြည့်လို့ဆိုရင်တော့လက်ရှိအနေအထားမှာတော့တော်တော်လေးတိုင်းပြည်မှာတော့ခင်းနေဆိုးနေတဲ့အဆင့်တော့ရောက်နေပြီအနာမသိရင်မဖြစ်ဘူးဗျဒါကြောင့်မလို့ကျွန်တော်တို့လက်ရှိတာဆာညာအဖွဲ့ကခေါင်းဆောင်နေပြန်ဖို့အဖွဲ့ကခေါင်းဆောင်နေခရူနီဒီအယုတ်တမခေါင်းဒီကနေအနာသိန်းခန့်နဲ့အကျုံးတရားကြီးအများကြီးပါဘာဖြစ်လို့လဲဆိုတော့စီးပွားရေးတွေကတကယ်လို့ကအာနာမသိန်းလို့ဘူးဆိုရင်အဲ့ဒီခရူနီဒီနဲ့တတ်ထုတ်တင်နဲ့အစိုင်းအဝိုင်းတွေကမတရားရထားတဲ့စီးပွားရေးတွေအခြေအနေတွေကပြည်သူဝင်ဖြစ်ကုန်ပဲနော်စီးပွားရေးတွေပြည်သူဝင်တွေဖြစ်ကုန်မယ်စစ်တပ်ကလည်းစစ်တမ်းရကိုပြန်ရမယ်ရှေ့ဝဆုံနဲ့ယူနီဖောင်းနဲ့လွတ်တော်ကိုလည်းတက်ပြမယ် ACA ဆိုတဲ့တပ်မတော်မူချက်6တို့မူထောက်ချက်တို့တခုတည်းသောတပ်မတော်
무로 내 맛이 나. 너 다시 우리 사우디고래 내막한 미술로 내술로 네 외다쉐도 묘세로 코니로가 괴보가 여보면서도 뭐 피민이 몇십 마이비로 뜬납야 안아생야래 아치니 피대로 뜬노가 위바 동발래게 에러 마 알아서다가 아 이치미시우 야네 와베띠로 아태가 카이나 아공로데 다비메 수가래 빠래비야 아마 백그라운드 유주비로 수가래베지마 피치네 피비로 로치네 로비네 바 마호따구 수가 아공로예래 수로 비루루두 짱루 짱다리오 그네 통창네 비싸네 No, Pansilio, you are Misho, a Misho, the Genoro, Thamon, Nare, Pidu, Saune, Doka, Pibro, a Sowazo, a Pilu, Lunila, Era, Malever, to Doga, Lever, Bojavi, Sapiro, Anna, Jubilo, to see why you sell Lone, and they, and the Adamu, Piano, Pandinida, Davi met to the Kendalo, Mapilla, Rusuda, Fidare, Gabagare, Fila, Elio, ဘလိုပဲပြောပြောမအားရရဲ့စစ်တာစစ်အားကလည်းမရှိတော့ဘာဖြစ်လဲဆိုတော့အထက်အဖွဲ့အစည်းဘိုလ်ချုပ်တွေကလုံနေတာကစီဝါရေးအုပ်ချုပ်နေတာကအာဏာရှင်စနစ်ကျွန်တော်တပတ်ကလည်းမွေးရေးစီဝါလုံးကစားကလည်းပဲသူတို့ကလည်းထိန်းချုပ်နေအဲ့ဒီအတွက်ကြောင့်စီမက်ကမ်းမဲ့စီးပြက်နေလို့ဒီရှိတဲ့ကတင်းနေတဲ့ကျွန်တော်တို့ဒီပြည်သူတက်မလို့ဓာတ်တွေပေါ့ကျွန်တော်တို့ဒီနေဦးတော်လိုင်းရောက်ဖြစ်ပေါ်လ
ကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိနေတဲ့တန်ယုံစံမှုတို့ဖိလိုက်ပေါ်ညာလည်းပဲအကုန်လုံးလည်းမတက်ပါဘူး။သုံးပုံတစ်ပုံတော့တက်ပြီးတော့ကျွန်တော်တို့ဒီကနေလာနိုင်ငံတော့အပြတ်အသားကိုဒီစတင်တဲ့အာမေရဲ့လောက်ရောက်ကိုထောက်ပြလိုက်ပါတယ်။ဘာမှတော့ဘာမှပြီးသူကိုနှိမ့်ဆက်တယ်။ရွာမီးရှိုးအိမ်မီးရှိုးကျောင်းမီးရှိုးပြီးသူကိုစတဲ့ကဘာကိုလင်းနေတယ်။ဒါကဗမာတပ်မတော်ရဲ့မလွတ်
नवला पीडीए ये ईईई वे सूरा का लेवे खोए जा भी पीले निया माचनो योजी ना का ना को नेंगाने का का वैन वैन कुनी मुसई तारे शियां हो जाली आरफ कुनसे पियां कन्यारे वा यो यो तारा ने सहिये जिया ने टिटी चान जाने पीजा वा हुई जा वा तो जा वा लो प्योजी ने ली ईईई वो गाले लुंगे ने सेने से मु मुटू से भोग में ठुकेंगा रो से इमेशी वैने दुरोली चुनोरु ली लंग जा मुझे शिवाने पोम्यो या लम्या फारी का बाबा मतिया पे पीडू ली अच्छा मत्ता ये वो ली अच्छा मत्ता पे ने ये दिन के जा शिरे जा ऐ यो पीडीएल ने या वाली जगा नेंगा जा तो मैं सुलु टें सीधा ने मैं तो ये सी माले जो सुला आई अट्टूने ऐ दुरोगा दुरोले बे एनजीजी ने पाऊं लाई केएनयू ने पाऊं लाई क्वाबिला स्नेबिलो लोसानी दे जनरली पीडीए दे पारे ऐलो ऐला दे ने तिती ताजा हा मिटाया खाने ली ताऊ मानी मारे जनरल एनजीजी बोले मिटाया खाने तावाले लावे सीवालू पीडू दिका नाले वाले कन्यारू सिंगल लावे पीडू ले सीवाले कन्यारू ने ना जमा सीनी डाले कमियारो लोशानी ना आलू ने सीवा रे डाजों मुलो ब्योइन ब्योइन ने भी कुको कुलो आना ना दे भी डाजों मुलो कमियारो वो मिटा या कंजी मरे ऐलो एनजीओ बावले सीवा के एनुगा ने लुंगे ने अच्छी ने लालो कमियारो म्यासी मैं भी तो यानो मेरो डोगा ने डाटोला ये तो अंबे तो ठोपन पीले लुवाजिंसा ना कमियारो कुछ तो बिरम हो बुशो लगा एनयूजी तो बाबा वो लुआ रहे लो चुनो प्योप्या जी मारे नो ऐलो सेल्ले भी प्योने सुन लो चुनो रो दिलो अनेठा न्यू रो सिलन सिलो भी लो चुनो प्योजी ने ये तो अनेठा का चुनो रो ना ठोले लो कुंगू प्योजा मा ऐलो को चुनो रो तो बेगा मनी मनी बुशोई दी य तेनी लेनी ने पीलू ने बावे मिलो बुवांग लो देखो वहीं में अनेठा का याव भाभी ने सुना गुले से अनेठा मा अमेरिकन का ने कुनी ने नो पाई मा जो नो डूगा बंबल लेने से यिंगा से याने टिक्की चेंचा ने लो बिलो कबाड़ी आने पियो में चीले चीना में सुन जो नो लो पीड़िंगा लेसी तोरां ये � कहीं मामा यदि तम चिपु ऐ रो तो लाइन इन आजुआ भारी लोग ने ले चु नेंगा ने गमा चिन्या विलो अटुंगे तोमरो यदि विलो दिमाग लागो तेरे आदे अनेठानो शी ऐ रो नो सोमबे अनेने दा तोमरो ने सुनो चुनोरो दी एनसीए बोमा चिन्या लुडी को ऐ ठावरो लोमे माला सिंटा कुन्ने चुनो प्योलु चुनो नैने ने प्योजी अन्योलिमिन सत्ता अन्योलिमिन सत्ता सूर्य का सीधा चिवा ले अगु ती सीधा मा वाह पिलो चुनो लोग तब वो वो सूर्य के लिए ये मिलना चुनो लोग ने पीवे ले बाद बाला का चुन लेने चा अन्याकन अन्योलिमिन चले ना यालो टूल या ऐया अन्योलिमिन सीधा ना तब अन्योलिमिन ही ओ चुनो ल दायिन सको न सिलने छोलिंग में दायिन हो देख लो देखा तो इंपैल ले जा खा जा रहा हूँ अन्योदे मी नाजे बाउंड जी लो अन्योदे मी तम्मूडे तम्मा दिखो बिया तम्मा हो रहा हूँ तम्मा ऐलो तुरुगा नाजे लो ऐडी दे मगा सिसा का यंग जासूस ने याऊ भी बन जाना का नाजे चुलो का अन्योदे मी दे मिन्� मचागे ऐसी तो दिन वो जो न थी न तमाम नगरों टीज़ पहने मरो तैयार हुए चिन्ना वाले जो नगा ऐलो रो जो ड्रिंक्चा ले दे सुलो जो नगी हो चिन्ना का माला का लो डर्टी ओ अच्छी ने सोमा भी सुला पीलू ले रिच पीजी ये लो सेदा मचा बोल लूले मंत्र बोल लूले जुला बोल लूले ये टेनिंग लेनी ने � चुनो प्योजी ने ली चुनो लेशिया ने था मत प्योने सुनी डूका वो ये उंडी डूका वो ये उंडी चुनो इम्दा कम्या ये चीज़
太关公说那么第二十天的八来到五天二零通家电为零目前的八的路啊也有没在有个旁边说那旁边看门的是这个不麻痹咖啡也有这个表里大家大家的门门呢急急妈妈他也有安排东西呢说的这车子是的也是急故要来八的哦你也咕噜噜嘎咕也无事就得要个母业是我真漂亮我来给你们把我不在的输赢嘎咕也无几个我表演做了困了表演做了奥林冲不了也不说呀嘎咕也无几个你困住了的你也骂他骂了谁啊又得骂我们四人呢我们家们呢是你的家呢困了表演我把我我压我我屁股哦，连通了呗？哎，你老干我们要，目前我们抓不啊，古阿个骂了俺你的心，嘎乖也问题，喏，嘎乖也问题出了，你从我们去那边，哎喽，都干那边了嘛的心，啊，古都嘎乖也问题，哦，连通，都干那边了，你家边我来在嘛扒拉的，哎呀，古嘎那边，就那落地，我啥个？南岸的嘎嘎松，咱身上一套玩意回来，啊，高龙啊，飞上去，地皮在皮扒的。说了啊其实你这个呢都是表面是拉盘包片哎呀这个上比较呗进你里来了就能表现的里。但因为比如安龙武功啊这个啊一集中干了你又不把喏谁家没家呢都让派到你又不如的不就能说安有几呢就能说的是干净吧不能干净呢哎呀你不是啊喽给安有呢就能说的安是也派到 DKBLPC 喽BEGA 都跟来没没事都没做呢给人路牛我们跳到吧呢也等下也把你牛家吧路就不要紧的哩喏哎呀你那个什么你那个做了你回家啊路那多么表演演出表演比给那个那啊你他们那三路演出演出提拔我们喏哎呀就那这个也得把中撇清了啦啊那些么西边的就那路什么的就那的隐瞒些反正嘞，不要不要不要，你某个事不要不要不要。那比如，俺俩工作也西部这个了，外公比如你呢，得啥资金呢？啊，落不着路没？没有么？咋办呢？不上小别的，我们马边办些路跑边，还是我们看公办呢？有呢，蹦蹦林林买的，把文比如过年比如穿越加班了，就那表加班的的，那什么呢？就那路你牛没？就那这个。有咱买的啥新买手艺，你五多浪一个，这皮龙多浪你的，这皮龙往外看家买手了，要讲一点你工作吧，就那古龙了。